video လေးမှာတော့ကျွန်တော်တို့ရဲ့ Gambi Studio မြန်မာ YouTube channel ရနေပြီးတော့မှ CGI နဲ့ပတ်သက်ပြီးတော့ visual effect နော် VFX တွေ motion graphic တွေကိုလေ့လာနေတဲ့သူတွေအတွက် 3D software လေးတစ်ခုနဲ့မိတ်ဆက်ပေးချင်ပါတယ် 3D software နဲ့ပတ်သက်ရင်တော့မြန်မာနိုင်ငံမှာအသုံးအများဆုံး software တွေရှိပါတယ်အဲဒီ software တွေထဲမှာ Maxon ကနေထုတ်လုပ်တဲ့ Cinema 4D software လေးနဲ့မိတ်ဆက်ပေးလိုက်ချင်ပါတယ်Cinema 4D software ရတယ်ပေါ်ပေါက်လာခဲ့တာနှစ်တင်မနေတော့ဘူးเนาะမူလကတော့ဒါ Macintosh platform အနေနဲ့ပေါ်ထွက်လာခဲ့ပြီမဲ့နောက်ပိုင်းမှာတော့ဒါ Windows ရောဒီ Mac ရောအကုန်လုံးသုံးလို့ရအောင်အဆင်ပြေလာခဲ့တယ်နောက်ပိုင်းကျတော့ပို့ပြီးတော့ version တွေမြင်လာတဲ့အမြပေါ့เนาะသူကနေထုတ်လုပ်လို့ရတဲ့ဖန်တီးလို့ရတဲ့ artwork တွေကအများကြီးပေါ်ပေါက်လာခဲ့တယ်เนาะ visual effect တွေနောက် cartoon animation တွေနောက် visualization ဘိုင်းတွေရောเนาะဒီဖြစ် motion graphic ဘိုင်းတွေမှာဒါ Cinema 4D software ကဘာမှတော်တော်လေးနာမည်ရလာခဲ့တယ်ပေါ့နော်တခြားသော 3D software တွေဖြစ်တဲ့ Maya တို့ 3D Studio Max တို့အခုနောက်ပိုင်းဆိုရင်ခေတ်စားလာတဲ့ Blender တို့လိုမျိုးပဲเนาะသူကလည်းဒီ software တစ်ခုထဲမှာပဲ all in one အကုန်လုံးကိုဖန်တီးလို့စိတ်ကြိုက်ဖန်တီးလို့ရတဲ့ software တစ်ခုပဲဖြစ်ပါတယ်Cinema 4D software ကိုလေ့လာတဲ့နေရာမှာအပိုင်းအားဖြင့်5ပိုင်းခွဲခြားပြီးတော့လေ့လာလို့ရပါတယ်အရင်ဆုံးကတော့ modeling ပေါ့နော် modeling ပြီးသွားရင်တော့ texturing လို့ခေါ်တဲ့ material ဘိုင်းတွေကိုလေ့လာရမယ်ပြီးသွားရင်တော့နောက်ထပ် lighting ဘိုင်းတွေရှိတယ်ပြီးသွားရင်တော့ animation ဘိုင်းတွေရှိတယ်ပေါ့နော် animation ဘိုင်းတွေပြီးမှ rendering ပေါ့ rendering အဲ့5ဘိုင်းလုံးကိုတစ်ခုချင်းစီကိုပိုင်းလိုက်ခွဲပြီးတော့လေ့လာမယ်ဆိုရင်တော့ဖြည်းဖြည်းချင်းမိမိစိတ်ကြိုက်လိုသလိုလုပ်ချင်သလိုဖန်တီးချင်သလိုဖန်တီးနိုင်မယ့်အနေအထားကိုရောက်လာမှာဖြစ်ပါတယ်Cinema 4D software က 3D software တွေထဲမှာဒါသုံးရတာ user friendly ဖြစ်တယ်ဆိုပြီးတော့လည်းနာမည်ကြီးပါတယ်เนาะသုံးရတာလည်းတော်တော်လေးလွယ်ကူတဲ့ထဲမှာပါတယ်ပေါ့နော်အဲကြောင့်မို့လို့ Cinema 4D software ကိုကျွန်တော်တို့နိုင်ငံမှာလည်းသုံးစွဲတဲ့သူတွေတော်တော်များတွေ့ရပါလိမ့်မယ်အဲ့တော့ဒီ Cinema 4D software ကညဘာတွေလုပ်လို့ရလဲဘာတွေလုပ်လို့ရလဲဆိုရင်တခြားသော 3D software တွေလိုပဲဒီ 3D model တွေဖန်တီးပြီးတော့ကျွန်တော်တို့ graphic design တွေ motion design တွေလုပ်လို့ရမယ် cartoon animation တွေလုပ်လို့ရမယ် cartoon animation ဆိုတာတော့ဒါပို့ပြီးတော့ပြောရမယ်ဆိုရင် character animation နောက်ဒီ background တွေအကုန်လုံးပေါ့နော်ဒီသူရဲ့ scenery တွေအကုန်လုံးကိုဖန်တီး 3D world တွေမှာပဲဖန်တီးလို့ရမယ်ပြီးသွားရင်နောက်ထပ် visual effect တွေလည်းလုပ်လို့ရမယ် visual effect ကတော့ရုပ်ရှင်ရုပ်မြင်ထူးပြီးလို့ချက်တွေပေါ့နော်ရုပ်ရှင်ဇာတ်ကားတွေဇာတ်ဝင်ကန်းတွေမှာပါဝင်တဲ့နော်ဒီ visual effect နဲ့ပတ်သက်တဲ့ဟာတွေကို 3D နဲ့ပတ်သက်ပြီးလိုအပ်မယ်ဆိုရင်ဒီ Cinema 4D ထဲမှာဖန်တီး Vapor Effect တို့ Fusion တို့စသဖြင့်ပေါ့နော် new group လို့ composition software ထဲမှာတွားပြီးတော့ဘယ်လို composition လုပ်ပြီးတော့မှကျွန်တော်က visual effect တွေကိုဖန်တီးနိုင်ပါတယ်နောက်တခြားသော engineering နဲ့ဆိုင်တဲ့ visualization နဲ့ပတ်သက်တဲ့project တွေကိုလည်းဖန်တီးလို့ရပါတယ် 3D နဲ့ပတ်သက်ပြီးကိုလုပ်ချင်တာလုပ်ဆောင်ချင်တာမှန်သမျှကိုဒီ Cinema 4D software ထဲမှာဆောင်ရွက်နိုင်ပါလိမ့်မယ်ကျွန်တော်တို့ Gambi Studio မှာ YouTube channel အနေနဲ့ကတော့ film making back ကိုဦးတည်ပြီးတော့တွားတာဖြစ်တဲ့အတွက်ကြောင့်ဒီ Cinema 4D ထဲမှာဆိုတော့ဒီ motion graphic တို့ visual effect တို့ animation ဘိုင်းတွေကိုပဲဦးစားပေးပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ် Cinema 4D ရာဆိုရင် version အဆက်ကနော်အများကြီးပြောင်းလဲခဲ့တယ်ပေါ့နော် version ဆက်ပြောင်းလဲခဲ့တယ်အခုဆိုရင် Cinema 4D R24 တို့ 25တို့ကိုရောက်နေပြီပေါ့နော်ဒါပေမဲ့ဘလိုပဲ version တွေပြောင်းလဲပေါ့နော်သူကဟိုးရှေ့က Cinema 4D release 7တို့ဘာလို့လောက်တဲ့ကအကုန်လုံးကတော့ function တွေကတော့သွားပြီးတော့အရန်ကြီးမပြောင်းသွားပါဘူးသူကလည်းပို့ပြီးတော့လှုပ်ဆောင်နိုင်စွမ်းတွေကမြင့်လာတယ်ပေါ့နော်အဲ့တော့အခြေခံကနေစပြီးလေ့လာမယ်ဆိုရင်တော့မဖြစ်မနေ interface တွေကတော့ဒီသဘောတရားတွေကိုပဲအခြေခံပြီးတော့ version မြင်လာတဲ့နေရာပို့ပြီးတော့လှုပ်ဆောင်ရွက်နိုင်စွမ်းတွေကိုဒါချက်ထွင်ခဲ့တာဖြစ်ပါတယ်သူရဲ့မူရင်းပုံစံတွေကလည်းတိုင်းမဲ့ရှိနေပါတယ်ဒါကြောင့် Cinema 4D ရဲ့ version တွေကသူနဲ့သူကတော့ဆက်နေတယ်ပေါ့နော်ဥပမာအဖြစ်အခု2023ကိုမသုံးမဲ့နဲ့အခုလက်ရှိ R70 တို့ဘာလို့သုံးမယ်ဆိုရင်လည်းသူအများကြီးလုပ်နိုင်ပါတယ်သဘောတရားများနဲ့တူပါပဲ Cinema 4D မှာမဟုတ်ပါဘူးတခြားသော Maya တို့ soft image တို့နောက် Houdini တို့နောက်ဒီ Studio Max တို့အကုန်လုံးကပေါ့နော် 3D software တွေမှန်သမျှကတော့ဒီက 3D ရဲ့သဘောတရားရဲ့အခြေခံကိုနားလည်ဖို့လိုအပ်ပါတယ်အဲဒီ 3D ရဲ့အခြေခံသဘောတရားကိုနားလည်မယ်ဆိုရင်ဘယ် software သုံးအဆင်ပြေသွားမှာဖြစ်ပါတယ် tools လေးတွေကိုနည်းနည်းလေးပဲပြောင်းလဲမှုနည်းနည်းလေးပဲရှိတယ် tools လေးတွေကိုလေ့လာလိုက်မယ်ဆိုရင်တွက်နေသူအကုန်လုံးကတော့လုပ်ဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီအရေးကြီးတာကတော့ 3D ရဲ့ coordinate system တွေရဲ့သဘောတရားကိုနားလည်ပြီးတော့ 3D အမြင်ပေါ့နော် 3D အမြင်ရှိသွားမယ်ဆိုရင်ဘယ် software ကင်တူပါပဲ version ကလည်းအရင်ကြီးမြင့်မှကောင်းတာတွေလုပ်လို့ရတာမဟုတ်ပါဘူး version အနေနဲ့လည်းတကယ်အကောင်းစားမိုက်စားပေါ့နော်အလန်းစားကဘာမှာတကယ်မိုက်တဲ့ award တွေအများကြီးကိုလုပ်ခဲ့ပြီးပါတယ်လုံးနေစေလည်းဖြစ်ပါတယ်ဟောဒါကြောင့်မလို့ version နောက်ကိုအရန်လိုက်เสียမလို့ပါဘူးအရန်ကြီးမလိုက်ဖို့ပေါ့နော်ကိုယ့်ရဲ့မိမိရဲ့ set နဲ့ပေါ့နော်ဒါတော်ရုံတင့်ရုံနိုင်ရုံလောက်နဲ့ကျွန်တော်တို့က award တွေအများကြီးကိုဖန်တီးနိုင်စွမ်းရှိပါလိမ့်မယ်။အဲ့တော့ကျွန်တော်တို့ Cinema 4D software ကိုစပြီးလေ့လာမယ်ဆိုရင်အရင်ဆုံး interface ကနေစပြီးလေ့လာမှာဖြစ်ပါတယ်။
အဲ့တော့ကျွန်တော်နဲ့အတူတူ Cinema 4D ရဲ့ interface တွေကိုလေ့လာဖို့အတွက် Cinema 4D software တွေကိုဝင်ရောက်ပြီးလေ့လာကြည့်ရအောင် Okay Cinema 4D software ကိုဖွင့်လိုက်မယ်ဆိုတာနဲ့ခုလိုမျိုးလေးမြင်ရပါလိမ့်မယ်အဲ့တော့ Cinema 4D ရဲ့ software ရဲ့ interface ကမြင်ရပုံရဆိုရင်တော်တော်လေးကိုရိုးရှင်းတယ်လို့ပြောလို့ရပါတယ်သူမှာများဆဆမရှိဘူးလို့ထင်ရတယ်ပေါ့နော်ကြည့်လိုက်မယ်ဆိုရင်သူ့စီမှာ tools တွေနဲ့ရှုပ်ထွေးမနေဘူးပေါ့နော်ခုလိုမျိုးလေးရိုးရှင်းပဲမြင်ရပါလိမ့်မယ်ဒီ interface မှာဆိုတော့အဓိကကျွန်တော်ပြောစရာရှိတာကဒါအပေါ်မှာတော့ထုံးစံအတိုင်း software တိုင်းမှာပါနေကြအတိုင်းဒါ menu တွေဖြစ်ပါတယ် menu ပြီးရင်နောက်ထပ်သိထားမှာတော့ toolbar တန်း2ပါးရှိပါတယ် toolbar စီကတော့ဒါလိုမျိုးကိုကျွန်တော် horizontal toolbar ပေါ့နော်အလျားလိုက် toolbar ကိုတော့ horizontal toolbar လို့သတ်မှတ်ပြီးတော့ဒီ downlight tools တွေကိုတော့ vertical toolbar လို့လည်းကျွန်တော်ခေါ်ပေါ်လို့ရပါတယ်မှတ်သားထားလို့ရပါတယ်အဓိကကတော့ကျွန်တော်ဒီ modeling ဆွဲတဲ့နေရာမှာပဲဖြစ်ဖြစ် animation လုပ်တဲ့နေရာမှာပဲဖြစ်ဖြစ်ပေါ့နော်တခြား rendering လုပ်တဲ့နေရာမှာပဲဖြစ်ဖြစ်ဒီ toolbar တန်းနှစ်ခုကိုပဲကျွန်တော်တို့အသုံးချပါမှာဖြစ်ပါတယ်ပြီးသွားရင်နောက်ထပ်သိထားမယ်နေရာကတော့ဒီ navigation နေရာကြီးပေါ့နော်ဒီကောင်ကတော့ကျွန်တော်တို့ကဒီမြင်ကွင်းကြီးပေါ့နော်ဒီ navigation view ဆိုတာကတော့ကျွန်တော်တို့အဓိကကိုဆွဲသားမဲ့ model တွေပေါ့နော်ကိုရေးဆွဲမဲ့ model တွေမှန်သမျှကိုဒီပေါ်မှာကြည့်ပြီးတော့ပဲရေးဆွဲရမှာဖြစ်ပါတယ်ဒီမြင်ကွင်းမှာပဲကြည့်ပြီးတော့ကျွန်တော်တို့ကရေးဆွဲရမှာဖြစ်ပါတယ်အဲ့တော့အဓိကကြည့်ရမယ်အဓိကကြည့်နေရမယ့်နေရာကတော့ဒီမြင်ကွင်းကြီးပဲဖြစ်ပါတယ်ပြီးသွားရင်တော့ဒီဘက်မှာတော့ဘာရှိမလဲဆိုတော့နောက်ထပ်အရေးပါတာကတော့ဒီကောင်ကျွန်တော်တို့ object manager လို့ခေါ်ပါမယ်။ဘာကြောင့်လဲဆိုတော့ဒီပေါ်မှာရေးဆွဲရမယ့် object တွေမှန်သမျှကဒီ object manager မှာပဲတန်းစီပြီးတော့ပေါ်မှာဖြစ်ပါတယ်။နော်အဲ့ဒီ object manager ကနေပဲကျွန်တော်တို့က control လုပ်ရမှာဖြစ်ပါတယ်ထိန်းချုပ်ရမှာဖြစ်ပါတယ်။နော်ဒီပေါ်မှာရှိနေတဲ့ object တွေကိုမှန်သမျှကဒီပေါ်မှာပဲကျွန်တော်တို့ကဒီထိန်းချုပ်ရမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေရာကိုကျွန်တော်တို့က object manager လို့မှတ်သားထားလို့ရပါတယ်။ပြီးသွားရင် object တစ်ခုချင်းစီရဲ့အသေးစိတ်အကြောင်းအရာတွေကိုကြတော့ဒီအောက်မှာ attribute manager ဆိုတာလေးရှိမယ်ပေါ့နော်ဒီ attribute manager ကနေမှသူကကိုလိုသလိုထိန်းချုပ်လို့ရမှာပဲထိန်းချုပ်လို့ရပါလိမ့်မယ်ပေါ့နော်ပြီးသွားရင်နောက်ထပ်သိထားတဲ့နေရာလေးကတော့ဒီဘက်မှာ coordinate manager လေးဖြစ်ပါတယ် coordinate ကတော့ 3D ဆွဲသားတဲ့နေရာမှာသူက scale အတိအကျပေါ့နော်သူ coordinate တွေကလည်းအရေးပါပါတယ်နော်ဒီမှာဆိုရင် position scale rotation ဆိုတဲ့အတိုင်းပဲသူကအဓိကသူ့စီမှာပါမယ်တန်ဖိုးတွေကိုအတိအကျကျွန်တော်ဒီ coordinate manager ကနေရိုက်ထည့်ပြီးတော့ညွှန်ကြားလို့ရပါတယ် manage လုပ်လို့ရပါတယ်ပြီးသွားရင်တော့နောက်ထပ်သိထားမှာတော့ဒီဘက်မှာရှိတဲ့ material manager ဖြစ်ပါတယ် material ဆိုတာကတော့ခုနကိုရေးဆွဲထားတဲ့ object တွေမှာအရောင်တွေ color တွေပေါ့နော်သူနဲ့လိုက်ဖက်မဲ့အရောင်တွေ color တွေကို texture တွေကိုဒီထဲမှာပဲကျွန်တော်လိုသလိုပြုပြင်ပြီးတော့ပြုလုပ်ရမှာဖြစ်ပါတယ်ပြုလုပ်ပြီးတော့မှဒီ object တွေပေါ်မှာအရောင်တွေ color တွေ texture တွေကိုချဲ့မောရမှာဖြစ်ပါတယ်ပြီးသွားရင်တော့နောက်ထပ်သိထားတဲ့နေရာကတော့ animation bar လေးဖြစ်ပါတယ်ဒီကောင်ကတော့ဒီ animation ဒီကောင်တေးသေးလေးပဲမြင်ရမှာပေါ့ဒါတေးသေးလေးပဲမြင်ရတယ်ဆိုတာတော့လောလောဆယ်ဒီ step up ဆိုတဲ့ဒီ layout အနေထားဖြစ်တဲ့အတွက်ကြောင့်မလို့တေးသေးလေးပဲကျွန်တော်ထားပေးထားတာပါဒီမှာဆိုကျွန်တော်တို့ဒီ timeline တစ်ခုရှိမယ်ဒါအချိန်လေးဖြစ်ပါတယ်အချိန်အားဖြင့်သူကစုစုပေါင်း0 to 90 frame ထိပဲသူကထားပေးထားတယ်เนาะ default setting အနေနဲ့သဘောကတော့30တစ်စက္ကန့်မှာ30 frame နှုန်းရှိမဲ့เนาะ movie project ဆိုရင်เนาะဒါစုစုပေါင်း3စက္ကန့်စာ animation ပေါ့เนาะဒီမှာဆိုရင်တော့တခြားသောကျွန်တော်တို့ခုနလို play button တစ် frame ချင်းသွားလို့ရတဲ့ button လေးတွေရှိမယ်ပေါ့နော်စသဖြင့်ပေါ့နော်ဒါလေးတွေကတော့နောက်ပိုင်း animation ရောက်တော့မှကျွန်တော်အသေးစိတ်ပြောပြမှာအဆင်ပြေမှာဖြစ်ပါတယ်ဒီမှာကျွန်တော်တို့ထပ်ပြီးတော့ရှင်းပြစရာပါရှိမလဲဆိုရင်တော့ဒီ step up layout တွေမှာမှကျွန်တော်တို့ကမျိုးစုံရှိပါတယ်ဒါ step up ဆိုတာဆက်စချင်းကျွန်တော်တို့က Cinema 4D ဖွင့်ဝင်ခြင်းတိုင်းအများတန်းပေါ်မဲ့ပုံစံပေါ့နော်တကယ်လို့ကျွန်တော် animation လုပ်မယ်ဆိုရင် animation layout ပုံစံမျိုးကိုရွေးလိုက်မယ်ဆိုရင်ခုန timeline ပုံစံကဒါအဓိကအချိန် animation လုံးမှာဖြစ်တဲ့အတွက်ကြောင့်မလို့ timeline ကပို့ပြီးတော့သိတာထင်ရှားစွာပေါ်လာတဲ့ဦးစားပေးဖြစ်သွားတာပေါ့နော် timeline ကဦးစားပေးဖြစ်သွားတယ်ဒီမှာ key frame တွေပါတွေပေးမယ်ပေါ့နော်ဒါ key frame အကြောင်းပါညာကတော့ after effect တို့ပါတို့မှာဒါပြောခဲ့ပြီးဖြစ်ပါတယ် okay now animation မဟုတ်ဘဲနဲ့နောက်ထပ် body paint 3D လုပ်မယ်ဆိုရင် body paint 3D ဆိုတာတော့ကျွန်တော်ဘာလုပ်တာလဲဆိုတော့ဒီကိုလိုချင်တဲ့ object တွေပေါ်မှာတခြားဘိုင်းနဲ့ပတ်သက်ပြီးတော့အသေးစိတ်ပြုပြင်နေတယ်ဆိုရင်တော့ body paint 3D မှာကျွန်တော်တို့ပြုပြင်ယူလို့ရပါတယ် edit လုပ်လို့ရပါတယ် body paint 3D ကိုလုပ်ချင်တယ်ဆိုရင် cinema 4D မှာတခုကောင်းတာအဲ့လိုမျိုးလေးတွေပေါ့နော်ကိုကဘာလုပ်ချင်တာလဲလုပ်ချင်တဲ့ပုံမှာမူတည်ပြီးတော့ layout တွေကိုလိုသလိုသူပြုပြင်ပြီးတော့ရွေးချယ်ထားလို့ရတယ်ပေါ့နော်ဒါ body paint 3D မဟုတ်ဘဲနဲ့ထားလိုက်ပါတော့ modeling လုပ်မယ်ဆိုတော့ modeling ဆိုတော့အဓိက modeling tools တွေမှာအဓိကသုံးရမယ်ပေါ့နော်ဒါဒီ tools လေးတွေကိုပဲဦးစားပေးပြီးတော့ပြထားမယ် panel တွေလည်းအဲ့လိုပဲခုနလို animation နဲ့ပတ်သက်တဲ့ဟာတွေမမြင်ရတော့ဘူးပေါ့နော်အဲဆိုစသဖြင့်ပေါ့နော်အဲ့လိုမျိုးတော့ပို့လို့
ပြုပြင်လို့ရပါတယ်ပြီးသွားရင်နောက်ထပ်တခြားသော visualization နောက် sculpting ဆိုတာရှိတယ် sculpting ဆိုတာလည်း modeling တစ်မျိုးပါပဲကျွန်တော်ပပူးထုသလိုမျိုးထုဖို့အတွက်ပေါ့နော်ပပူးထုလိုမျိုးဒီ 3D မှာကျွန်တော်တို့ကဒီပုတ်တာလို့ခေါ်တာပေါ့နော်ကျွန်တော်တို့ကအလွယ်ပုတ်တယ်လို့ပဲခေါ်လို့လည်းရပါတယ်အဲ့လိုမျိုးလုပ်ဖို့အတွက်ဆိုတော့ sculpting modeling နည်းစနစ်နဲ့ကျွန်တော်တို့သုံးလို့ရပါတယ်နောက်ထပ်တခြားသော visual light တို့ဘာလို့ဆိုလဲဒါ visual light ဆိုတာကျွန်တော်ဘာလဲဆိုတော့ကျွန်တော် architecture သမားတွေနဲ့ပို့ပြီးတော့ဆိုင်တယ်ပေါ့နော်အဲ့တော့တိုက်တာအစဦး engineer နဲ့ပတ်သက်တဲ့ဟာမျိုးတွေသွားမယ်ဆိုလဲအခုလိုမျိုးတွေရွေးထားလို့ရပါတယ်ကျွန်တော်တို့ဒီမှာ start up ပဲပြန်ပြီးရွေးမယ်ဆိုတော့ start up နဲ့ပဲပြန်ပြီးတော့ရွေးထားလို့ရတယ်ပေါ့နော်အဲ့တော့ဒီ Cinema 4D ရဲ့မြင်ရမယ့် interface ကတော့ဒီလိုအပြင်တော့ဒီလောက်ပါပဲဟုတ်ကဲ့ပါအခုပြပြပေးသွားခဲ့တာတွေကတော့ Cinema 4D software ရဲ့ interface တွေကိုရှင်းပြပေးသွားခြင်းဖြစ်ပါတယ် Cinema 4D ရဲ့ interface တွေကတော့အခုမြင်ကြရတဲ့အတိုင်းပဲ web တကူနဲ့ရှင်းလင်းနေတာကိုတွေ့ရပါလိမ့်မယ်ဒီရှင်းလင်းနေတဲ့ Cinema 4D ရဲ့နောက်ဘက်မှာတော့ရှုပ်ထွေးမှုတွေတော့အများကြီးရှိတယ်ပေါ့နော်အဲ့ဒါတွေကလည်းဖြည်းဖြည်းလေးလာရင်ဒီမှာလွယ်ကူသွားပါလိမ့်မယ်အားကြောင့်မို့ Cinema 4D ရဲ့နောက်လာမယ့် lesson တွေကြရင်လည်းတနိုင်သမျှဒီ Cinema 4D နဲ့ပတ်သက်ပြီးတော့လွယ်ကူစွာနဲ့ကင်တွယ်နိုင်အောင်အသုံးပြုနိုင်အောင်ကျွန်တော်အနေနဲ့စူးစမ်းပြီးတော့တင်ပြပေးသွားပါမယ်အားကြောင့်မို့လို့ဒီ Cinema 4D ကိုစိတ်ဝင်စားတဲ့ 3D software တွေကိုစိတ်ဝင်စားတဲ့ဆိုတော့လေ့လာခြင်းတဲ့သူတွေကလည်းကျွန်တော်ရဲ့ Gambi Studio မြန်မာ YouTube channel လေးကို subscribe လုပ်ရသေးဘူးဆိုရင်တော့ subscribe လုပ်ထားပေးလို့လည်းဖိတ်ခေါ်ချင်ပါတယ်။အဲ့တော့ဒီနေ့ဗီဒီယိုလေးတော့ဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါမယ်။နောက်ဗီဒီယိုတွေကြမှာဆက်လက်ပြီးတော့ဆွေးနွေးကြမယ်နော်။